နာနေရဝပြုတ်ချင်းယနေ့ကျွန်ုပ်ရဲ့တက်တာဇူလိုင်လ20ဖြောင့်မတ်ချင်းဒီအတ္တတာကိုချမ်းသာကြွယ်ဝစေသည်ဖြောင့်မတ်ချင်းတရားနှင့်ဂိယုနာတရားကိုရှာတော်သူသည်အသက်ရှင်ခြင်းဖြောင့်မတ်ခြင်းဂုဏ်ဝတ္တိထင်ရှားခြင်းကိုတွေ့တတ်၏သုတ်တန်ခြင်းအခန်းကြီး21အငယ်21မိဂဟာယဖွဲ့ရန်ဆိုယုံရချင်းသည်ထိုဆိုယုံတော်သူများ၏နှလုံးသားထဲတွင်ဖျား၏ချစ်ချင်းမေတ္တာတော်အမြင့်ဆုံးအဆင့်ထိထွန်းပသောအခါဖြစ်ပေါ်လာခြင်းဖြစ်သည်မုကပတ်တော်အားဆွေးနွေးတိုင်ပင်လျက်မိတ်ဆွေများတို့နှင့်အမှုတော်တုတက်ရေးဆွေးနွေးနှင်းနှောဖလှယ်ကြပါသည်ဝိညာဉ်တော်အားအထူးဧည့်သည်အဖြစ်ဖိတ်ခေါ်လိုက်သောအခါဝိညာဉ်တော်အားပြမခြင်းမရှိသောအခါဖျား၏ဂုံတော်ချင်းမွန်းကြစဉ်ဆိုယုံတော်သူများမှလည်းခွန်အားရရှိကြပါသည်လူငယ်များတို့၏အတွေ့အခေါ်များထဲတွင်ကြီးမြတ်သောကယ်တင်ခြင်းတရားတော်အကြောင်းမှနေရာရရှိသောအခါတွင်ခရစ်တော်ဖျားသည်အလွန်ဝမ်းမြောက်လေ၏ထို့သို့သောလူသူများတို့၏စိတ်နှလုံးထဲသို့ဝင်ရောက်ကာငြိမ်သက်ပျော်ရွှင်ခြင်းကိုပေးလေသည်ဤချစ်ခြင်းမေတ္တာအားပိုင်ဆိုင်နိုင်သူတို့သည်ချစ်တော်သူများအတွက်ဖျားရှင်ပြင်ဆင်ထားသောအရာများအကြောင်းကိုပြောကြားကြပေးလိမ့်မည်လူငယ်လူရွယ်များတို့သည်သူတို့၏အားကစားများညစာစားပွဲများနှင့်တိကီကြဖွဲ့များအားပုံမှန်ပြုလုပ်နေခြင်းဖြင့်ခရစ်တော်မှလက်သင့်ခံနေပါသည်ဟုမယူဆသင့်ကြပါကျွန်ုပ်၏အစည်းအဝေးများတို့အားဘာသာရေးဩဇာအတွက်တာလင်ဖြစ်စေရမည်ဟု၍ကျွန်မအားထက်ခါထက်ခါအလင်းတော်ပေးထားပါသည်ကျွန်ုပ်၏လူငယ်လူရွယ်များတို့သည်ဆုယုံ၍နှုတ်ကပတ်တော်ဖတ်ကြားလျက်ကယ်တင်ခြင်းရရန်ငါဘာလုပ်ရမည်နည်းဟုသောမိခွန်အားမိကြကအမှန်တရားဖက်၌ယက်တည်မည်ဆိုပါကကိုယ်တော်သည်သူတို့၏နှလုံးသားများအားကောင်းကြီးမင်္ဂလာများစွာတွန်လောင်းပေးမည်ဖြစ်သည်လူကြီးလူငယ်များအားလုံးတို့တင်တို့၏စိတ်နှလုံးထဲ၌ကိုတော်၏နှုတ်ကပတ်တော်အားဂင်အောင်စေပါလော့ပူတော်အားမကဲ့ရဲ့မိရန်ကျွန်ုပ်၏ဝိညာဉ်အားစောင့်ရှောက်တော်မူပါဟုဆုတောင်းကြပါလော့